ဒီ video ကိုကိုယ့်ရဲ့မိသားစုဝင်တွေကမင်းဟာစီကံမရှိတဲ့ကောင်လေးပဲမင်းဟာစီကံမရှိတဲ့ကောင်မလေးပဲစီကံမရှိတဲ့လူပဲလို့စကားသံနေ ခဏခဏအပြောခံနေရတယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုကိုစုတ်ထည့်အောင်ကြည့်ပေးပါ။ဘာကြောင့်လဲဆိုတော့ကျွန်တော်ကလူတွေဟာတဲ့ဘာကြောင့်မလို့စီကံမရှိဖြစ်တတ်ကြတယ်။အဲ့ဒါကိုဘယ်လိုကာကွယ်ရမလဲဆိုတာကိုကျွန်တော်ပြောသွားမှာဖြစ်တဲ့အတွက်ဖြစ်ပါတယ်။အားလုံးမင်္ဂလာပါ။ကျွန်တော်ကတော့ကိုညံလင်းအောင်ပါ Future Coaching Trainer တယောက်ဖြစ်ပါတယ်။ကျွန်တော်ကိုယ်တိုင်လည်းလွန်ခဲ့တဲ့အနည်းငယ်ရာထိအောင်ကျွန်တော်ကိုကျွန်တော်ရဲ့မိသားစုဝင်တွေကမင်းဟာစီကံမရှိတဲ့လူပဲစီကံရှိအောင်နေစမ်းမှာဆိုတဲ့စကားသံတွေကိုကျွန်တော်ခဏခဏကြားရပါတယ်။ အဲ့တော့ကျွန်တော်ဟာဘာကြောင့်မလို့စီကံမရှိဖြစ်ခဲ့တာလဲဆိုတာကိုကျွန်တော်တွေးကြည့်တယ်။တွေးကြည့်တော့အကြောင်းချက်ကနှစ်ချက်ပဲရှိတယ်။နံပါတ်1တစ်ချက်ကတော့ကျွန်တော်တို့ဘာလဲဆိုတော့မေ့တာ။ကိုကအလုပ်တွေအများကြီးလုပ်နေရတယ်အချိန်တွေကိုကိုယ့်ရဲ့အလုပ်ထဲမှာမြုပ်နှံထားရတယ်။အဲ့ဒီအချိန်မှာကိုဟာမေ့တတ်တာ။ဒါပေမဲ့ကျွန်တော်တစ်ခါပြန်စဉ်းစားကြည့်တော့လေကျွန်တော်ကိုပြင်းတယ်လို့
မဟုတ်ပြောင်မမေ့တတ်ဘူးဘာကြောင့်လဲဆိုတော့ကျွန်တော်စိတ်ဝင်စားတဲ့အရာတွေကျွန်တော်မှတ်သားထားတဲ့အရာတွေဆိုရင်လုံးဝမမေ့ပါဘူးအဲ့ဒီတော့ကျွန်တော်တို့ဟာကိုယ့်ကိုယ်ကိုစီကံမရှိဘူးလို့ထင်လောက်ရမယ့်အချက်ကတစ်ချက်ပဲရှိပါတယ်အဲ့ဒီတစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့အန်လန်းလောက်တာပါအန်လန်းလောက်ထားတယ်ဆိုတာကဘာလဲဆိုတော့တိထားတဲ့အရာကိုယ်သိယူထားတဲ့အရာကိုပြန်ပြီးတော့မေ့ဖြောက်ပလိုက်တာမသိတော့အောင်လောက်တာrelan ကကြတော့ကျွန်တော်တို့သိထားတဲ့အရာကိုပို့ပြီးတော့သိအောင်ပြန်ပြီးတော့လေ့လာတာအဲ့ဒါကို relan လုပ်တယ်လို့ခေါ်ပါတယ်အကယ်၍ဒီဗီဒီယိုကြည့်နေတဲ့လူငယ်ဟာစီကံမရှိဘူးလို့ထင်လို့ရှိရင်ကိုဟာဘယ်တော့မှဆက်ပြီးတော့စီကံမရှိဘူးလို့အပြောခံခဲ့ရတယ်အဲ့ဒီအပြောခံခဲ့တဲ့တုန်းကဘာအကြောင်းအချက်ကြောင့်မလို့ကိုကိုစီကံမရှိဘူးလို့အပြောခံခဲ့ရလဲပြန်စဉ်းစားဦးကျွန်တော်ဆိုလို့ရှိရင်ထားပါတော့အပြင်ကနေပြန်လာတယ်ပြန်လာပြီးကျွန်တော်အင်းကြီးကိုချွတ်လိုက်တယ်ချွတ်ပြီးတော့မှကျွန်တော်ကတနည်းအောင်ပြစ်ထားမိတယ်ပြစ်ထားပြီးတော့ကျွန်တော်ရဲ့မိသားစုဝင်တွေကပြောတယ်ဘာကြောင့်မလို့အင်းကြီးကိုအဲ့ရပေါ်ပြစ်ထားတာလဲလို့ကျွန်တော်မေးတယ်အဲ့တော့ကျွန်တော်ဘာလုပ်တယ်လဲဆိုတော့ကျွန်တော်အမြဲတမ်းအပြင်ကပြန်လာတိုင်းအင်းကြီးကိုချွတ်တဲ့အခါမှာဘယ်တော့မှအဲ့ရပေါ်မတင်တော့ကျွန်တော်ကဂျေကလေးနဲ့ချိန်တယ်ချိန်ပြီးတော့မှတနည်းအောင်တွားချိန်ထားတယ်အဲ့ဒါကကျွန်တော်ဘာလုပ်နေတာလဲဆိုတော့ကျွန်တော်ဟာအန်လန်းလုပ်နေတာကျွန်တော်လေးလာပြီးသားကိုထပ်ပြီးတော့မှကျွန်တော်ကမေးပြောက်အောင်လုပ်နေတယ်။အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်လေးစဉ်းစားပါ။ကိုကစီကံမရှိဘူးလို့ကိုကိုကိုခံစားနေရတယ်ဆိုလို့ရှိဘယ်အချက်တွေကြောင့်မလို့ကိုဟာဒီလိုအပြောခံနေရလဲစဉ်းစားပါ။အဲ့တော့အရာတွေကိုကျွန်တော်တို့စနစ်တကျအချိန်ယူပြီးလုပ်ပါ။ပြင်းလာတယ်ရက်လိုက်ပါ။နောက်ပြီးတော့မေ့တာတွေကိုလည်းရက်လိုက်ပါ။ကိုကပြင်းတယ်လို့မေ့တယ်လို့ဆိုတာဘာကြောင့်လဲဆိုတော့ကိုကဒီထဲကနေပြီးတော့အကျိုးမြတ်တစ်ခုမရနိုင်လို့ကို့အတွက်ဘာမှမရနိုင်လို့ကိုဟာပြင်းတာမေ့တာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီဗီဒီယိုကြည့်နေတဲ့လူငယ်ဟာစီကံရှိခြင်းတဲ့လူငယ်တယောက်ဖြစ်ခြင်းနဲ့ဆိုလို့ရှိရင်တော့အန်လန်းပြန်လုပ်ပါကိုနေဆတူဝလောက်ခဲ့လို့စီကံမရှိဘူးလို့ပြောခံခဲ့တဲ့အရာတွေကိုကျွန်တော်တို့မေ့ပြောက်လိုက်ပြီးတော့ဒီနေ့ကစပြီးတော့မှပြောင်းမြန်ပြန်လုပ်ပါအစ်စ်ပြန်လုပ်ပါဒါဆိုလို့ရှိရင်တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်စီကံရှိတဲ့လူငယ်ဖြစ်ပါလိမ့်မယ်ဒီကြောင့်အရေကနေပြီးတော့လူငယ်တို့အကျိုးရဆုံးတရားရတယ်ဆိုလို့ရှိရင်တော့ထုံးစံတိုင်းပဲ comment မှာ yes လို့ရေးပြပါဒီ video ကိုစုတ်တီအောင်ကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရောကိုညာလေးအောင်ပါ